အားလုံးမင်္ဂလာပါကျွန်တော်ကတော့ကာကွယ်နှင့်ဟူမိုရေးဆေးပညာဌာနကတွဲဘက်ပေါ်မောက်ခဒေါက်တာဝင်းခိုင်ဖြစ်ပါတယ်ဒီကနေ့ကျွန်တော်က Medical Statistics ရဲ့အခြေခံတည်တည်နဲ့ Data နဲ့ Variable အကြောင်းတွေကိုဆွေးနွေးတော့မှာဖြစ်ပါတယ်ဒီနေ့ပဲချက်ရဲ့တင်ကြားပဲရွေးချက်ကတော့ Data Set တစ်ခုမှရှိရဲ့ Data နဲ့ Variable ကိုခွဲခြားသိရှိစေရန်Quantitative variable နဲ့ quantitative variable နှစ်ခုရဲ့ကွဲပြားခြားနှုန်းမှုကိုသိရှိစေရန် quantitative variable တစ်ခုကို qualitative variable တစ်ခုသို့ပြောင်းလဲတက်စေရန် dependent variable နဲ့ independent variable နှစ်ခုကိုကွဲကွဲပြားပြားသိရှိစေရန် measurement scale မျိုးမျိုးကိုဥပမာနဲ့တကွနိုင်ရှင်သိရှိနာပဲပြီးတို့ရဲ့သုံးဝင်ပုံကိုသိရှိစေရန်တူတင်နာတစ်ခုမှာ measurement scale ကိုမှန်မှန်ကန်ကန်ရွေးချယ်မှုကိုဥပမာမျိုးကသိရှိစေရန် medical services ပါပါရက်မှာ data ကြီးရေးပါပုံကိုသိရှိနားပဲစေရန်တို့ပဲဖြစ်ပါတယ် data ဆိုတာပါပဲ data ကို conventional item or information လို့အဓိပ္ပာယ်ဖွင့်ကြပါတယ် data ကိုအချို့က the raw material of statistics လို့ပဲပြောကြပါတယ်ဆိုကြတာကတော့ data set တစ်ခုကိုမတွေ့စမ်းသပ်မှုကပဲရရှိပါလားဖြစ်ဖြစ်စစ်တမ်းကောက်ယူရာကရရှိပါလားပဲဖြစ်ဖြစ် data ကို statistical analysis မှာမလုပ်ဘဲထားရင်သူဟာ raw material ပါပဲဒါပေမဲ့ data တွေကို statistical analysis တစ်ခုကိုလုပ်ရင်တော့ကျွန်တော်လိုချင်တဲ့ information ဆိုတာရရှိပါမှာဖြစ်ပါပဲအချို့ကပဲdata ကို number လို့ခေါ်ကြပါပဲ number လို့ပြောမယ်ဆိုရင်တော့ number နှစ်မျိုးရှိနိုင်ပါမယ်တိုင်းတွာလို့ရရှိပါပဲ measurement number နဲ့ရေတွက်လို့ရရှိပါပဲ counting number ဆိုပြီးနှစ်မျိုးရှိနိုင်ပါမယ်နောက်တစ်ခုကျွန်တော်ပြောပြခြင်းတဲ့စကားလုံးက variable ဆိုတာဖြစ်ပါပဲ variable ကို property or characteristic of some eventobject or person that can take on different values or amounts လို့ပြောပြွင့်ကြပါပဲ variable မှာနှစ်မျိုးရှိနိုင်ပါပဲကိန်းဂဏန်းနဲ့ပေါ်ပြလို့ရတဲ့ number variable ဥပမာအသက်ကိုကျွန်တော်တို့က year နဲ့တိုင်းတာပေါ်ပြမယ်ဆိုရင်15 20 25 30စသဖြင့်ပေါ့ length ကို centimeter နဲ့တိုင်းမယ်ဆိုရင်100 135 135.5 120.9 สะဖြစ်ပေါ့အချို့ variable တွေကတော့ကိန်းဂဏန်းနဲ့ပေါ်ပြလို့မရပါဘူးဒီ variable တွေကိုတော့ non numerical variable တွေလို့ခေါ်ပါမယ်ဥပမာ sex ဆိုတဲ့ variable မှာယောက်ျားမိန်းမ education ဆိုတဲ့ variable မှာ grade 1 2 3สะဖြစ်ပေါ့ဥပမာဒီဇာမီးက community တစ်ခုကနေကျွန်တော်တို့ကောက်ယူရရှိထားတဲ့အကြောင်းအရာတွေဆိုကြပါစို့ age sex education occupation တွေမှာဖြစ်ဆိုတဲ့အကြောင်းအရာတွေဟာတဦးနဲ့တဦးမတူညီနိုင်ပဲ variable ဖြစ်နေလို့ဒါတွေကို variable လို့ခေါ်ပါမယ်အဲ့ဒီမှာပါတဲ့ကိန်းဂဏန်းတွေနဲ့ကိန်းဂဏန်းမဟုတ်တဲ့အကြောင်းအရာတွေအားလုံးကြီးကိုတော့ data လို့ခေါ်ပါမယ် age မှာပါဝင်တဲ့15လို့sex မှာပါဝင်တဲ့ female တို့တစ်ခုချင်းကိုတော့ data ရဲ့ singular data လို့ခေါ်ပါမယ်ကျွန်တော်တို့ variable ရဲ့အမျိုးအစားကိုစက်မှတ်မိပါကြရအောင် variable ကို qualitative variable နဲ့ quantitative variable ဆိုပြီးနှစ်မျိုးခွဲခြားနိုင်ပါတယ်ကျွန်တော်တို့ qualitative variable အကြောင်းကိုအသေးစိတ်မိပါကြည့်ကြရအောင်quantitative ဆိုတာကတော့အချို့သောအကြောင်းအရာဟာပမာဏအားဖြင့်တိုင်းထွာပေါ်ပြလို့မရရှိနိုင်ပါဘူးတို့ရဲ့အကြောင်းအရာကိုအမျိုးအစားပဲခွဲခြားပြီးပြောပြလို့ရပါတယ်ဒါမျိုး variable ကို quantitative variable လို့ခေါ်ပါတယ်အမျိုးအစားပဲခွဲခြားပြီးပြောပြလို့ရလို့ဥပမာကိုအချို့က categorical variable လို့ပြောပါတယ် quantitative variable ကိုnominal နဲ့ ordinal ဆိုပြီး
တမျိုးတက်မှန်ခွဲခြားနိုင်ပါပဲ။နောမီနာဆိုတာကတော့ကျွန်တော်ဟာအကြောင်းအရာတစ်ခုကိုအမည်နာမအားဖြင့်အမျိုးအစားခွဲခြားပြသနိုင်ပြီးအဲ့ဒီအမည်နာမများကိုဘယ်သူကဖြင့်ဘယ်သူထက်ပိုကောင်းမှာပဲပိုတာပါပဲဆိုတာမျိုးကိုကြီးစင်ငယ်ပိုက်ငယ်စဉ်ကြီးပိုက်စီစဉ်မှုမရပဲဗီဗီဝတ်မျိုးကိုခေါ်ပါလေ။ဥပမာတွေးအုပ်စုကိုကျွန်တော်တို့က O A A B B L လို့နာမည်များပေးကြပါပဲ။ဒါပေမဲ့ကျွန်တော်တို့ကဒီတွေးအုပ်စုတွေထဲမှာ O တွေးကတော့ A တွေးထက်ပိုကောင်းပါပဲ။ A B တွေးကတော့ A တွေးထက်ကောင်းပြီး B တွေးပါမကောင်းဘူးစသဖြင့်အဲ့လိုရှင်းတော့စီစဉ်ပြောကြားလို့မရပါဘူး။အဲ့လိုပါပဲ။ Marital status ကိုဖော်ပြကြရမှာmarried single widow စသဖြင့်အမည်နာမများပေးလို့ရပါပဲဒီမှာဆိုရင်ပဲ married ဆိုတာ single တဲ့ပိုကောင်းပါပဲပိုတာပါပဲလို့ပြောလို့မရပါဘူး quasi native variable နောက်တစ်ခုကတော့ ordinary variable ပါဒီမှာတော့အကြောင်းအရာတစ်ခုကိုအမည်နာမအားဖြင့်အမျိုးအစားခွဲခြားပြသနိုင်တဲ့အပြင်အဲ့ဒီအမည်နာမများဟာဘယ်သူကဖြစ်ဘယ်သူထက်ပိုကောင်းမှာပဲပိုတာပါပဲဆိုတာမျိုးကိုကြီးစင်ငယ်ပိုက်ငယ်စင်ကြီးပိုက်ရှင်းတော့စီစဉ်ပြလို့ရပါပဲဥပမာ degree of pain ကို severe moderate mild ဆိုပြီးတတ်မှတ်မယ်ဆိုရင် severe ဟာ moderate ထက်ပိုဆိုးပြီး moderate ဟာ mild ထက်ပိုဆိုးရဲဆိုတာကိုတေချာပြောနိုင်ပါပဲ income ကိုordinary variable နဲ့ပြမယ်ဆိုရင်လေ high income ဟာ middle income ထက်ပိုပြီးပတ်စံဝင်တယ်ဆိုတာတေချာပြောပြနိုင်ပါပဲ။တချို့သော categorical variable တွေဟာအမျိုးအစားနှစ်ခုပဲခွဲခြားလို့ရတာမျိုးရှိပါပဲ။ဒါမျိုး variable တွေကတော့ binary or dichotomous categorical variable လို့ခေါ်ပါပဲ။ဥပမာYes, no, dead, alive, have a Z, does not have a Z, စသဖြင့်အဖြေဟာနှမျိုးပဲရှိနိုင်တာမျိုးဖြစ်ပါပဲ။ကျွန်တော်ဆက်ပြီး quantitative variable အကြောင်းတွေကိုအသေးစိတ်ဆက်လက်ဆွေးနွေးကြည့်ပါမယ်။ quantitative variable ဆိုတာကျွန်တော်တို့ဟာအကြောင်းအရာတစ်ခုကိုပမာဏအားဖြင့်တိုင်းထွာနိုင်ပြီးကင်္ဂနံယပေါ်ပြမှုရနိုင်တဲ့ variable မျိုးကိုခေါ်ရပါကင်္ဂနံယပေါ်ပြမှုရနိုင်တဲ့အတွက်တချို့ကသူတို့ကို numerical variable လို့ခေါ်ကြပါတယ် quantitative variable ကို discrete and continuous ဆိုပြီးနှစ်မျိုးထပ်မံခွဲခြားနိုင်ပါပဲကင်္ဂနံနဲ့ပေါ်ပြရမှာတချို့သော variable များဟာအပြည့်ကိန်းနဲ့သာပေါ်ပြလို့ရတာမျိုးရှိပါပဲ။ဥပမာတင့်မှာကပေးပန်နှစ်ယောက်ရှိတယ်ပဲဆိုရင် variable မှာတစ်ယောက်၊နှစ်ယောက်၊သုံးယောက်စသဖြင့်အပြည့်ကိန်းများဖြင့်သာပေါ်ပြနိုင်ပါပဲ။ကပေးတစ်ယောက်ခွဲ၊နှစ်ယောက်ခွဲရှိပါပဲလို့ဒီနေရာမျိုးမှာပေါ်ပြလို့မရပါဘူး။ဒါမျိုးကို discrete variable လို့ခေါ်ပါပဲ။တချို့သော variable များဟာကင်္ဂနံနဲ့ပေါ်ပြရမှာအကန့်အသတ်မရှိမိမိစိတ်ကြိုက်အပြည့်တကိန်းတော်၎င်းဓာတ်သမကိန်းဖြစ်တော်၎င်းဂျားမကက်မပါအောင်စိတ်တိုင်းကြဓာတ်သမတနည်းအားတော်၎င်းနှစ်နည်းအားတော်၎င်းမင်းကား6နည်းအားတော်၎င်းကင်္ဂနံများဖြင့်ပေါ်ပြနိုင်ပါပဲဒါမျိုး variable ကို continuous variable ကိုခေါ်ပါပဲတခါတည်းကျွန်တော်တို့ကquantitative variable တွေကို qualitative variable ဖြစ်ပြောင်းလဲအသုံးပြုကြတာတွေ့ဘူးမှာပါပြောင်းကြတဲ့အကြောင်းကတော့ကျွန်တော်တို့ဟာ variable တွေကို summarize လုပ်ပြီး describe လုပ်ပြဖို့ရည်ရွယ်ချက်နဲ့ပဲလုပ်ကြပါပဲဒီလိုပြောင်းပြတဲ့အခါမှာမကောင်းတဲ့အချက်တစ်ခုကတော့ကျွန်တော်တို့သိကျင်တဲ့အချို့ information တွေပျောက်သွားမှာဖြစ်ပါပဲ statistical analysis လုပ်ဖို့အတွက်ကတော့ဒီလိုပြောင်းပြတာမသိတော့ဘူးလို့ပြောကြပါပဲ nominal variable တွေအစားရင် continuous variable တွေက statistical analysis မှာပိုပြီးတော့
パワーフォーピッエーブをソジャーバーベクワンディディディベーラーデュリガークワビディディベーラーピッメモピャンモヤベーソバーシンピャービバーメウバマクワンディディディベーラーコンティニューベーラーデュクピッディダンソリプレプレッシャーをカバーポイントクー90mm mercury attack 90mm mercury out စသဖြင့်တက်မှတ်ပြီး qualitative variable nominal variable အဖြစ်ပြောင်းလဲဖို့ရပါပဲ။နောက်ဥပမာတစ်ခုကတော့ quantitative continuous variable တစ်ခုဖြစ်တဲ့ height ဆိုတဲ့ variable ကို cutoff point များနဲ့ short average တောဆိုပြီးတော့Quantitative Ordinal Variable ဖြစ်ပြောင်းလဲဖို့ရပါတယ်ဒါပေမဲ့ Sebastian အများစုကတော့ Quantitative Variable တွေကို Quantitative Variable ဖြစ်အောင်ပြောင်းလို့မရပါဘူးလို့လက်ခံထားကြပါတယ်ဒါကြောင့်ကျွန်တော်တို့ဟာ Variable တွေကိုဖြစ်နိုင်မယ်ဆိုရင်တော့ Quantitative Variable များနဲ့ Data ကောက်ယူနိုင်ရင်ပိုကောင်းပါပဲလို့ဆိုရမှာဖြစ်ပါပဲ ဆက်ပြီးကျွန်တော်ကနောက်ထပ် variable အမျိုးအစားနှစ်ခုကိုဆွေးနွေးပါမယ်ဒီလိုက dependent variable နဲ့ independent variable ဖြစ်ပါပဲ clinical trial တို့မဟုတ် experiment တစ်ခုပြုလုပ်ရမှာမိမိတည်ခြင်းတိုင်းနာခြင်းနဲ့ရသတ်လိုခြင်းနဲ့ variable ကို dependent variable ကိုခေါ်ပါပဲdependent variable တွေဟာ independent တွေပေါ်မှာမူတည်ပြီးပြောင်းလဲတတ်ပါပဲ independent ပေါ်မှာ depend လုပ်နေရလို့ dependent variable လို့ခေါ်တာဖြစ်ပါပဲအချို့ကလည်းသူတို့ကို outcome variable or response variable လို့ပဲခေါ်ကြပါပဲ clinical trial တို့မဟုတ် experiment တစ်ခုပြုလုပ်ရမှာတချို့ variable တွေကကျွန်တော်တို့ကရွေးချယ်ပြီးမိမိကြိုက်နှစ်တဲ့သူကိုဂံတွယ်ပြီးဘဒုကဘဒုပေါ်မှာပြီးကိုခြင်းမရှိပဲကိုကြိုက်တယ်လို့ control လုပ်နိုင်တဲ့ variable မျိုးကို independent variable လို့ခေါ်ပါပဲဒါပေမဲ့အချို့ independent variable တွေကတော့မိမိကြိုက်နှစ်တဲ့သူကိုမဂံတွယ်နိုင်ပါဘူးတချို့ကပဲ independent variable တွေကို predictor variable or explanatory variable လို့ခေါ်ကြပါပဲဒီဥပမာကတော့ stress ဟာ hurry ပေါ်မှာ level effect ရှိမလဲဆိုရဲ trial တစ်ခုလူနာပေမှာစမ်းသပ်ကြည့်ပဲဆိုပါတော့ကျွန်တော်တို့မှာ stress level ပေါ်မူတည်ပြီး hurry က level လိုက်ပြောင်းသွားတယ်ပဲ age ကိုလိုက်ပြီး hurry က level ပြောင်းလဲသွားတယ်ပဲဆိုတာကို study လုပ်နိုင်ပါဗိမ့်မယ်ဒါကြောင့် stress နဲ့ age ဟာ independent variable ဖြစ်ပြီးသူ့အပေါ်မိခိုနေတဲ့Hurry ကတော့ dependent variable ပဲဖြစ်ပါပဲ။ဒီမှာ independent variable ဖြစ်တဲ့ stress level ကိုကျွန်တော်တို့ကြိုက်တယ်လို့ပြောင်းလဲကြည့်နိုင်ပေမဲ့ age ဆိုတဲ့ independent variable ဟာကိုကြိုက်တယ်လို့အလျှော့အသင်းမလုပ်နိုင်ပါဘူး။အခုပေါ်ပြထားတာတွေကတော့ dependent variable နဲ့ independent variable ရဲ့သူတို့ရဲ့ research question တွေနဲ့အတူရှင်တွဲပေါ်ပြထားဖြစ်ပါပဲတခါပြန်မှာကျွန်တော်ရဲ့ research question တွေက dependent variable တစ်ခုနဲ့ independent variable တစ်ခုရဲ့အကြောင်းအရာကိုသိကျင်တာဖြစ်ပေမဲ့တချို့ research question တွေကတော့ independent variable ဟာတစ်ခုထက်မကပါရှိတတ်ပါပဲဥပမာ၃ကိုနမူနာကြည့်နိုင်ပါပဲdata တွေနဲ့ပတ်သက်ပါရင်ကျွန်တော်တို့နောက်ထပ်ထပ်ပြီးမတိမဖြစ်သိရမှာကတော့ဒီ data တွေကိုဘယ်လို measurement scale နဲ့တိုင်းတာပဲဆိုတာပါပဲ measurement ကို assignment of number to objects or events according to a set of rules ကိုအသေးပဲဖွင့်ဆိုထားပါပဲ measurement scale ကို၄မျိုးခွဲခြားထားပါပဲnominal, ordinal, interval, and ratio scale ဖြစ်ပါတယ်။တို့တစ်ခုချင်းစီအကြောင်းကိုအသေးစိတ်ဆက်ပြီးပြောပြပါမယ်။
တချို့ viewer ရဲ့တိုင်းတာမှုတွေကအမျိုးအစားအားဖြင့်သာပြောကြားနိုင်ပြီးသူတို့ကိုရေးတွက်တိုင်းတာမှုမျိုးမပြုတ်ောက်နိုင်တဲ့အပြင်ရှေ့နောက်အသေးပဲရှိအောင်ပဲစီစဉ်ဖို့မရနိုင်တဲ့တိုင်းတာမျိုးမျိုးကို nominal scale လို့ခေါ်ပါမယ်။ဒီ scale ကတော့ scale ဝေးကူရဲ့မှာအနိုင်ဆုံးတိုင်းတာမှုပါ။ဥပမာအားဖြင့် occupation, gender, race,nationality and religion တို့ကို nominal scale နဲ့တိုင်းတာပါပဲ တခါတည်းမှာ nominal scale တွေမှာနံပါတ်တွေအဆိုင်မုတ်ထားတာကိုတွေ့ဖို့မှာပါအဲ့ဒီနံပါတ်တွေဟာနာမည်တွေကိုထင်ရှားမှတ်သားလို့လွယ်ကူအောင်သတ်မှတ်ချက်တစ်ခုပြုတ်ချင်တာဖြစ်ပါပဲဥပမာ1ကို male 2ကို female သတ်မှတ်တာတွေတွေ့ဖို့မှာပါတမ်းမလိုက်တဲ့ဂင်္ဂနန်းတွေဟာဘာအသေးပဲကိုမှမဖော်ပြနိုင်ပါဘူး။နှစ်ဖြစ်တဲ့မိန်းမကတစ်ဖြစ်တဲ့ယောက်ျားထက်ပိုတာရယ်ဆိုတာမျိုးကောက်ချက်မပြောနိုင်ပါဘူး။ဒီလိုတမ်းမတဲ့ဂင်္ဂနန်းတွေကိုယူပြီးတော့လေ statistical analysis ပြုဖို့မရပါဘူး။ဒါကအရင်မှအချို့ viewer ရဲ့တိုင်းတာမှုကအမျိုးအစားခွဲခြားသတ်မှတ်နိုင်တဲ့အပြင်အသေးပဲရှိပဲရှေ့နောက်စီစဉ်မှုမျိုးပြုလုပ်ပြီးတိုင်းနာနိုင်ရင်တော့ဒီ scale ကို ordinal scale လို့ပြောပါမယ်။ဥပမာ social economic status low median high the intelligence of children above average average below average ordinal scale မှာအားနည်းချက်တစ်ခုရှိပါတယ်။ကျွန်တော်တို့ကကြီးစင်ငယ်ပိုင်းငယ်စဉ်ကြီးပိုင်းအစီအစဉ်မှာတစ်ခုနဲ့တစ်ခုကြားမှာဝေးကွာခြားနားမှုဟာတစ်ခုနဲ့တစ်ခုဘလောက်ပမာဏရှိတယ်ဆိုတာမပြောပြနိုင်ပါဘူး။ဒါကြောင့်ကြီးော့ကြီးပဲဘလောက်ကြီးပဲငယ်ော့ငယ်ပဲဘလောက်ငယ်ပဲဆိုတာပြောရခက်ပါမယ်။ Social Economic Status ဆိုတဲ့ Ordinal Scale တစ်ခုကိုဥပမာကြည့်ရအောင်။ High Social Economic Status အမှားဒီmedium social economic status အမှားထက်တော့ချမ်းသာမှန်ပေမဲ့ high social economic status အမှားဒီ medium social economic status အမှားထက်ချက်တရာပိုချမ်းသာတလားချက်တသိန်းပိုချမ်းသာတလားဆိုတာမျိုးမပြောပြနိုင်ပါဘူးဒီလိုကြီးစင်ငယ်ပိုင်းငယ်စဉ်ကြီးပိုင်းအစီအစဉ်မှာတစ်ခုနဲ့တစ်ခုကြားချမ်းသာချက်ဟာညီတူမြတူရှိတဲ့ scale ကတော့ interval scale နဲ့ ratio scale ဖြစ်ပါပဲ scale value တူရင်ဒီ scale ရဲ့ဘယ်နေရာမှာပဲဖြစ်ဖြစ်အကွာအဝေးတူညီပဲလို့ဆိုလိုချင်တာဖြစ်ပါပဲဒီဥပမာမှာဆိုရင်56နဲ့59ဟာ scale value 3 unit กว่าတူပဲ134နဲ့139ဟာပဲscale value 3 unit ညီတူမြတူกว่าပါပဲ interval scale အတွက်အကောင်းဆုံးဥပမာကတော့ temperature scale ဖြစ်ပါပဲ interval scale မှာ limitation တစ်ခုရှိပါပဲအဲ့ဒါကတော့ scale value တွေရဲ့ ratio ဟာအသေးပဲမရှိဘူးလို့ပြောရမှာဖြစ်ပါပဲဒီဘုံဖြစ်ရမှာကတော့ interval scale မှာရှိတဲ့တုံညဟာပမာဏအားဖြင့်တံပိုးမရှိတဲ့တုံညကိုကိုစားမပြုတ်ပဲပမာဏအားဖြင့်တံပိုးရှိနေတဲ့တုံညတစ်ခုဖြစ်နေလို့ပဲဖြစ်ပါပဲဒီ temperature scale ဥပမာလေးကိုကြည့်ကြည့်ပါ Fahrenheit scale မှာ90 degree Fahrenheit နဲ့80 degree Fahrenheit ဟာ40 degree Fahrenheit နဲ့ 50 degree Fahrenheit ကွာခြားမှုနဲ့တူပါမယ်ဒါပေမဲ့80 degree Fahrenheit နဲ့ 40 degree Fahrenheit ကိုရှင်းကြည့်ရင် 80 degree Fahrenheit ဟာ 40 degree Fahrenheit ထက်နှဆပိုးပူရဲ့လို့ပြောလို့မရပါဘူးဒီထက်ပိုပြီးရှင်းလင်းမြင်တော့အောင်ဒီ Fahrenheit scale တွေကို Celsius scale ပြောင်းလိုက်ရင်တော့အခုလိုရပါပဲ 80 degree Fahrenheit နဲ့တူညီတဲ့ Celsius scale ဟာ 26.67ရပြီးတော့40 degree Fahrenheit နဲ့တူတဲ့ Celsius scale ကတော့ 4.44 Celsius ရပါပဲဒ
ディカセンシアスケをチョーチャージメソイ 26.67 ネ 4.44 ヨハ62番コアニアを追やばえディバウトニウェブジェイナクウハスケーナクコアネウウエレシオナクマトニウェプシアラガオディスケーナクウマトニウェ 20.マシーブをピアラピアバレ。ratio スケーガーのアミンゾーンスケーバー。アボマーポピアゲレスケーリエプロバリリエゴンシーベピン。ディスケーエ ratio ベビューハーアデメシービヨー。ディスケーマーセマネドニャーゴーサウネドニャーマーシーディバレ。ディスケーエウブマリガーのレンウェイはい、上、ピッパーへ。あれやを、ジャノーセンティメーターね、ダンジーへ、90センティメーターね、80センティメーター、ゴチャムは、40センティメーターね、50センティメーター、ゴチャムね、ドゥバーへ。80センティメーターはね、40センティメーターへ、ナサーブ、ビョーナイバーへ。ディナハセンティメーターで、イクワルメンピッで、インチェスリーを、ピョンジーへ、ディヴォーヤバレ。80センティメーターで、ドゥニーへ、インチェスギーが、31.496 インチェスヤビヨ。40センティメーターで、ドゥニーへ、インチェスギーが、15.748 インチェスヤバレ。ディインチェスギーまで、31.496 は、15.748 へ、ナサーソワレ、マンバレ。あくろ、スケーナクウェイ、レジオナクウハ、トゥニアジハ、ウォイエ、スケーナクウマ、ボントゥニウェイ、トゥーゼロポイント、シニアブウェイ、ピッパーエ。あまじょん、スケーオンメシャーメンゴ、アニチョアピー、リガンボザヤ、ビョヤイ、レジオスケーガアミンゾンピッピー、トゥアマ、インダーバー、トゥアマ、ordinal ね、あねんぞんがお、nominal scale をぴょわま、ぴっぱえ。measurement scale を、あねちょんぴゃめぴょぴゃめ、そうい。nominal scale は、categorization すべ、property はしび、ordinal scale は、order のないね、property、ぼらまえ。interval scale がお、the property にて、value や different が、とにばび、ratio scale がの、the property より、あの、あっぴ、とま、true zero point、しばばれ。レサー question のくま、ベーラーとくご、メシャーメンスキー、ミミチャイネットでも、かゆうないじゃんご、ウバマとくね、すんぬいじばべ。ウバマ、ねんに、アポビアは、あじめみゅうえが、ミディエゴ、ネネチャイチャイ、ダウトンダバーダレー、ソウェイ、メゴミョウ、メジェネ、ソジャバード。ノミナスケゴ、ドンピュービー、ペタワー、アイエミョウエガ、ミミチャイネッソ、アジタミョウエゴ、アマンチェカイロ、ジャバメ。ダマモウ、オーディナスケゴ、ドンピュービー、ペタワー、アイエミョウエガ、ミミチャイネッソ、ゴ、デ、ドゥディアゴ、ね、だりゃご、と、ストーダーご、れいそび、あちゃいそうま、まちゃいそうご、せいぜんかいのべ、じゃばれ。だまもほう、れいしょうすけご、どんぴゅうび、ぴたまあじれみゅうえが、べみょうさご、みみ、ちゃいねたご、たら、たらうたうううんだれそべ、ぱまなご、いかいびべ、せたんかゆうご、じゃばれ。ဒီနေ့ကျွန်တော်ဆွေးနွေးပြောကြားခဲ့တဲ့အကြောင်းအရာကိုပြန်လည်အနှစ်ချုပ်ပြောရရင် data behavior ရဲ့အသေးပဲဖွင့်ဆိုခြင်းနဲ့ကြွားချပုံ quantitative နဲ့ quantitative behavior ရဲ့အမျိုးအစားနဲ့ဥပမာများ quantitative behavior မှ qualitative behavior ကိုပြောင်းလဲပုံ measurement scale မျိုးအကြောင်းနဲ့ဥပမာများ research question တစ်ခုမှdependent and independent variable ကိုခွဲခြားသိရှိနိုင်စေရန်နဲ့ variable တစ်ခုမှာတိုင်းတာခြင်းနဲ့ရွေချက်ပေါ်မူတည်ပြီး measurement scale ကိုစဉ်းစားပုံတို့ကိုကျွန်တော်ဆွေးနွေးခဲ့ပါမယ်။ဒါနောက်ဆိုရင်
メディカンセルスへ近くにあるデータのビルの情報を知識なめどめを有さばえ。あのくぼ西文さめ、リバーなどビルで、あのくぼ知識なめ。ダイアロンディビルをパンサイナイジャービー、ニャンピニャンやめ、どうてあみじゃばぜ。こうせいなのうしゅうまんちゃみび、ボワンデンサンダーだたて、タッドジャバーゼーブ、スダンピバイバイクニャー。